ကျွန်တော်တို့ဒီ रिबिट မနူလေးရနေပြီတော့ကျွန်တော်တို့ဘဲသွားလဲဆိုတော့ open ပြရနေ sorry open open ရနေပေါ့ semi file semi file နေပြီးတော့ကျွန်တော် technical school card ဆိုတဲ့ file လို့ open နေဖွင့်လိုက်ပါဖုန်းရတဲ့ original drawing file semi file သွားလေးကိုကျွန်တော်တွေ့ရလေးမယ်ကဲအားဆိုရင်ကျွန်တော်မနေ့က view နဲ့ပတ်သက်တဲ့ဒီအောက်ကဟာလေးကိုနှိပ်ဆက်အောင်ဒါလေးကဒါလေးက မနေ့ကပြထားပြီးသားဒါလေးကကျွန်တော်တို့ website timer ဟောပြီနော်အဲ့တော့ကျွန်တော် level 1ကိုချက်သွားကြည့်အောင် level admin entry level ကိုချက်ဝင်လိုက်မယ် double click အဲ့ဒါဆိုရင်သူ့ရဲ့ plan module မြင်ရတယ်ဒါမို့ရင်ကျွန်တော်သူ့ရဲ့ view လေးကိုချက်ဝင်လိုက်မယ် log in မှာရှိနေတယ် log in မှာရှိနေတယ်ကျွန်တော်တို့ရဲ့ hidden lane <laughs> ကိုဝင်ပေးမယ်ပြီးလို့ရှိလို့ရှိရင် okay ဒါဆိုရင်ကျွန်တော်မနေ့ကဒီနှစ်ခုကိုကျွန်တော်ပြပါသေးပြီနောက်တစ်ခါကျွန်တော်တို့က sandbox off ဆိုတာလေးကိုသွားကြည့်အောင် same answer ဉာဏ်ညူပြတာအဲ့ဒီကကျွန်တော်ဆန်ဆက်တင်တွေတစ်ချက်ဝင်ကြည့်လိုက်မယ်အဲ့တော့ဆန်စင်နယ်မှာ stay stay ရှိတယ်ကျွန်တော်တို့ single day ရှိတယ် multi day ရှိတယ် lighting ရှိတယ်ကျွန်တော်တို့ stay တွေကိုခဏတွားလိုက်မယ်သူပြလာတာ Manchester တဲ့ကျွန်တော်ကကျွန်တော်ရဲ့ name list တွေကိုတစ်ချက်တစ်ကြည့်အောင်ဒီနောလေးတွေတစ်ချက်၄အဲ့ဒီမှာကျွန်တော်ဒီမျက်မှာ Manchester NH တဲ့ကျွန်တော် location ရှိတယ် South Dakota တောင်ရှိမြန်မာလို့ရှိတယ်ကျွန်တော်ထည့်ထားတာအားလေးကျွန်တော်ရွေးလိုက်မယ် ကျွန်တော်တို့တောင်ပေါ်ရန်ကုန်မြန်မာယူလဲရတယ်ကျွန်တော်ဆောက်နကုံတောင်ရှင်းမြန်မာတောင်ကပွဲမှာရှိတဲ့မြန်မာလေးပေါ့အဲ့ဒါယူပြီးတော့ okay စကူလေးလေးဝင်အန်နာတဲ့ address okay အဲ့ဒါဆိုရင်သူရဲ့ address ကိုရပြီ okay ယူလိုက်မယ်ကျွန်တော်တို့အဲ့ဒါဆိုရင်ကျွန်တော်တို့ရဲ့ project ကြည်ရ sorry ကျွန်တော်တို့ရဲ့ project ကြည်ကမိန်သွားတယ်ဒါဆိုရင်ဆမ်းမှာကျွန်တော်တို့ကဗာကြည့်လိုက်မယ်ဆမ်းလင်း online နောက်ဆိုညောင်ကြီးပလန်လေးကိုမြင်ရပြီအခုကကျွန်တော်တို့ညောင်ကြီးက container မှာစားထွက်တာတနာရီလောက်ဆိုလို့ရှိရင်ညနေ pn တေ or, u, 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 ာ hai, a, a, hai, ime, okay. ilo, u, ့တနအီဆိုရင် pn လောက်ဆိုရင်အလားခေါက်ဒါဆိုနေကိမ်းမဲ့ဖြစ်သွားပြီတနအီဆိုရင်နေအောင်ကြီးကတိုးရောက်သွားတယ်ညနေ4:34မှာနေဝင်မယ်အဲ့တော့ညနေ4:34ကိုတစ်ချက်သွားကြည့်အောင်နေဝင်သွားပြီโอเคဒီလိုမျိုးလေးပေါ့သို့တော့နေအောင်ကြီးထည့်ပြီးတော့ share link တစ်ခုထည့်အောင် click โอเคဒါဆို share link ပါမြင်ရပြီဒီလိုလေးပေါ့ဟုတ်ပြီနော်အဲ့တော့တနအီပြီးတော့ကျွန်တော်ဒီနေ့ပြီးတော့တနအီပေါ့ဒီကောင်းလေးကြည့်ပြီးတော့ 1 in chess ဒါဆိုရင် shadow လေးပါကျွန်တော်မြင်ရပြီ။နောက်ဆိုဒါလေးရလေးတယ်စမ်းလေးကို off tar လိုက်ကျွန်တော် shadow လေးကို off tar လိုက်ရပြီ။နောက်တစ်ခုကပါလဲဆို renderer ရင် show renderer in dialog box ကျွန်တော်တော့ render ခြာခဲ့မဲ့ဆိုရင် renderer နဲ့ပတ်သက်တဲ့ dialog box ကိုမြင်ရလိမ့်မယ်။ဟုတ်ပြီနော်။ဒီလေးကြာလာမယ်။ renderer in dialog box အဲ့ဒါကိုကျွန်တော် shortcut ကနေပြီးတော့ a a ဆိုပြီးတော့သွားလေးရတယ်။ Okay ကျွန်တော်ကဒီ renderer sorry ကျွန်တော်အတလေးနေနေလို့နေမကောင်းလို့အဲ့ဒီကျတော့ ကလဘေးပါတာရှူရနာလင်းဒိုင်လော့ဘောက်စ်သူ့ကိုကျွန်တော်ရှော့ကက်အားလို့ခေါ်လိုက်ရအောင်အားဒါဆိုရင်တက်လာတယ်ဓာတ်မှုရင်ကျွန်တော်ဒီကနေပြီတော့ရှူရနာရင်ဒိုင်လော့ဘောက်စ်ဆိုတာလေးကိုနှိမ့်လေးလေးရအောင်နော်โอเคဒါရင်နောက်တစ်ခုကပါလဲဆိုတော့ကျွန်တော်တို့ crop view crop ဆိုတာကျွန်တော်လူချင်းနေရာလေးပဲဘိုင်းဖြတ်ပြီးတော့ကြီးတဲ့ view ကို crop view လို့ရရတယ်ကျွန်တော် anti level တဲ့ကိုတစ်ချက်ပြင်ကြည့်ရအောင်အဲ့မှာကျွန်တော် crop view လို့တစ်ချက်သုံးကြည့်အောင်နမက်တီကျွန်တော်ဒါနားရပါလိမ့်လဲဆိုတော့ crop view crop view ကိုကျွန်တော် on လိုက်မယ် အွန်လိုင်းမှာကျွန်တော် crop view ကိုမမြင်ရသေးဘူးအဲ crop view ကအွန်လိုက်တယ်ဒါပေမဲ့ sorry ကျွန်တော်ပြတာမှားသွားလို့ sorry ဒါလည်းရပါလဲ show do not crop view crop view ကိုကြည့်မလာမကြည့်ဘူးလားကျွန်တော်ကြည့်မယ်ဆိုရင်ဒါလေးနှိမ့်လိုက်ဒါဆို crop view နဲ့ကြည့်မယ်နောက်က show လှုပ်ပြီးမှရမယ် crop view ကိုဘယ်နေရာဖြတ်ပြနေသေချင် show ကိုနှိမ့်လိုက်ဟုတ်ပြီဒါလည်း crop view ပေါ့ကျွန်တော်ဖြိုက်နေတဲ့အပိုင်းလေးကိုဒါတော့ပဲယူချက်လိုက်မမြင်ရသေးဘူးဒါဆိုရင် sheet မှာ show crop view ကိုကျွန်တော် apply လှုပ်ပြီးရမယ် apply ဒီ crop view အပလန်ကိုကျွန်တော်နေ disable apply လုပ်မယ်ဆိုရင် بلا view crop view ဒါဖြစ်တာဖြစ်တာမမြင်ရဘူး crop view ကိုဘယ်အနေဖြတ်မလဲမြင်နေလေဆိုရင်ဒီနောက်ဆုံးမှာ view high crop region value on down မှာအားနေဖြောက်တိုင်းမြင်ရမဟုတ်တော့ဘူးเนาะတကယ်じゃရင်ကျွန်တော် crop view on down တော့ပြတ်နေတယ်ဒါပေမဲ့အဲ့အနေအဲ့ crop view ကိုပြန်ပြီးတော့အောက်ကိုဆွဲဆက်နေတယ်အဲ့လိုဆက်နေမှာ crop view ရဲ့ပုံလေးကိုမမြင်ရတဲ့ဆက်လို့မရဘူးအဲ့ဒါကျွန်တော်က봐လို့မလဲ show crop region လေးကို on ထားလိုက် select ပေးပြီးတော့အောက်ကိုဆွဲချလိုက်ဒါဆိုရင် show crop region เออเนี่ยเบมาရှိလေဆိုဒီ property ထဲမှာလည်းရှိတယ် property ထဲမှာကျွန်တော်တို့ကပါရှိလေဆိုချက်ကြည်အောင် number 8 graphic cavity ကိုချက်နေ anale ကိုချက်နေပြတ်စုသွားလေ a scan ကိုချက်နေ identity identity data go ချက်နေ now facing ဆိုတာလေးကိုချက်နေအဲ့ဒါမှာကျွန်တော်က a scan ဆိုတာလေးကို on ထားလိုက် on လုပ်ပြီဆိုရင်ကျွန်တော် crop view ကိုမြင်ရတယ် on ထားတယ် on ထားတယ်ဒီမှာတစ်ခုပို့လောက်ရယ်ပါလဲဆိုတော့ဒါ crop view on ထားတယ် တစ်ခါပြ Visible on လာတယ်။ဟုတ်ပြီเนาะမြင်ရတယ်။ဒီမှာလက်အတူတူပဲ။ပြောင်းလဲသွားတယ်เนาะ။ဒါလေးဖြုတ်လိုက်။ဒီမှာ million layer စိတ်မဲသွားတယ်။ဒါလေး on လိုက်။ million layer ပြန်ပြီးတော့ပြာသွားတယ်။ Okay. နောက်ခုက annotation crop. Annotation crop ကဆိုတော့ဒါကဒီမှာကြည့်အောင်။ Annotation crop ကတော့ on ထားပြီးဆိုရင် allocation crop ကိုကျွန်တော် on လိုက်ပြီးဆိုရင်ဒီမှာ allocation crop ကပေါ်မလာဘူး။ဘယ်ခါမှာပေါ်လာမလဲဆိုလို့ရှိရင်ကျွန်တော်ဒီ crop view လေးကို select ပြီးလိုက်ရင်နောက်ထပ်ပေါက်လေးတစ်ခင်းပေါ်လာတယ်။ Okay. allocation clause ဆိုတာက salary bar တွေကိုကျွန်တော်အစာ annotation dimension salary test တွေအဲ့ဒါေအကုန်လုံးကို crop ဖြတ်ပေးတာဒီအောက်ကဟာလေးက you crop အဲ့ crop လေးစီအကုန်လုံးကို crop ဖြတ်ပစ်လိုက်တာ okay ကျွန်တော် crop ဖြုတ်ကိုကျွန်တော်ယူဒါလာယူဒါလာ okay နည်းកောင်လေးကိုနည်းထက်ဆွဲခြားလိုက် model ပြတ်သွားရေတွေ့လားအောက်ကအဒီအောက်မှာရှိရဲ့ you dynamic crop ယူစီ model ကိုဖြတ်ပြစ်တာတိုးတော့ဒီအပေါ်ဆုံးကအနဒီပေါ်ဆုံးက allocation cross ဆိုတာတော့ dimension တွေကို salary bar ဖြတ်ပြစ်တာ ใส่เป็ดตัวนี้ด้ล่ะเนาะနောက်ทุกဒီมาကြည့်ဒါလေးอ่ะยูครော့เลวกครော့ဒီကျွန်တော်တို့โมเดลဖြတ်ပြီးอ่ะဒါပေမဲ့နောက်มาสารีมีมีอ่ะโมเดลนี้เนาะสုပ်แล้วสไลด์ไปဆိုอย่างก็โมเดลนี้เนาะဖြတ်ပြီးတော့တယ်ໂຕတော့สารีนี่จ๋าจันနေเก้หอบีเนาะဒီอนโลจีนครော့ตัวสารีဖြတ်ပြီးอ่ะโอเคဒီมาสารีฉิเนี่ยไอ้สารีจ๋ามีนี้ဆိုดิอนโลจีนครော့นี่เปลี่ยนสู้ไล่ဖြတ်ตัวนี้จ๋าเปลี่ยนสู้ ဒီချီရမော်ဒယ်ဒီချီရခရော့ဒီမော်ဒယ်ဖြတ်တာနောက်ခရော့ဒီစတန်ရှင်နေစာရီဖြတ်ပြီးတာဟာလို့ဒီခရော့တုံးကကြောင်းနားလဲပြီကျွန်တော်ဒီခရော့တုံးကမတုံးဆုံးပြန်လုပ်ပါလေပြန်ဖြုတ်တာအိတ်ချမ်းမှရှိသေးတယ်ဒီမှာဆိုရင်ဘာရှိလဲနှစ်ခုရှိသေးတယ်ဒီဒီချမ်းမှာဆိုရင် extent နဲ့မှာရှိသေးတယ်အတူတူပဲနောက်တစ်ခုကပါလဲဆိုနောက်တစ်ခုကနောက်တစ်ခုက temporary height temporary height ဆိုတာကခရိုင်ခဏဖြုတ်ပေးတာနောက်တစ်ခုကတောက် တော်လည်းဟကူ online လို့ရှိရင်အဓိက object ကနှစ်မျိုးပဲရှိတယ်။တကူရဲဖြောက်ပါလား၊အောက်စတဲဖြောက်ပါလား။အဲ့မှာတက္ကတာထပ်ပြီးခွဲရသေးတယ်။ဘာခွဲရဆိုတော့ isolate formala ဖြောက်ပါလား၊နှစ်ခုရှိတယ်။ formala အဲ့ဒီ formala ဆိုရင်တကူရဲရော formala ၊တမျိုးစားလုံး formala ။ဖြောက်မယ်ဆိုရင်တကူရဲရောဖြောက်ပါလား၊အမျိုးစားတွေအားလုံးဖြောက်ပါလား။ Okay ကျောင်းဒီမှာကြည့်အောင်။အဲ့တော့ဒီမှာရှိတဲ့ကျွန်တော်က door ပေါ့။အဲ့ door လေးကိုဖြောက်မယ်ဆိုတော့ door slab ပြီး temporary ရဲ့လောသွားပြီးတော့ကျွန်တော်ဖြောက်မယ်ဆိုရင် high category တိုးစလုံးဖြောက်သွား တော်မယ်များကုံပြောက်သွားပြန်ဖော်ခြင်း reset တုတ်ကြက်ပြမဲ့ဆို slab ပြ isolate ကနေပြီးတော့ isolate ကနေပြီးတော့ high element တုတ်ကြက်ပြောက်သွားတယ်ပြန်ဖော်မဲ့ဆို reset ကျွန်တော်တို့က isolate ယူမယ်ဆိုရင်တုတ်ကြက်ယူပြီးချားပြောက်မယ်ဆိုရင် isolate category โอเคတကားရဲ့ကုံကြက်ချားပြောက်ပြန်ဖော်မဲ့ဆိုဘာလည်းပြောက်မလဲ reset โอเคအဲ့တော့ဒါလေးကရိုးတန်းဖြတ်တာပေါ့နောက်တစ်ခုကျတော့ reveal နောက်တစ်ခုကျတော့ ပြန်ပြန်အဲ့ကောင်လေးကြတော့ကျွန်တော်က select ပေးပြီးတော့ right click နဲ့ဖြောက်ပေးရတယ် eye sign view မှာကျွန်တော်မလိုက်ဖြောက်လဲ element တကူလေးဖြောက်သွားတယ်ကုနော့ကူပြနေ right click eye view မှာကျွန်တော်မနိုင်ဖြောက်မလဲ category အကုန်လုံးဖြောက်သွားပြီပြဿနာပဲကျွန်တော်ဒီကနေပြီးတော့ right click high right click right click high view ကနေပြီးတော့ဖြောက်မယ်ဆိုရင်ဒီကျွန်တော်ဒီ temporary နဲ့ပြန်ပြီးတော့ပြန် follow မရဘူး ဘလူးပြန်ပေါ်ပြီးရလဲဆိုတော့အလုံးလေးရှိတယ်အဲ့ကောင်လေးဘယ်လိုခေါ်လဲ Rebe Hidden Element သူကြတော့ကျွန်တော်အဲ့ငေပြန်ပြီးပေါ်ပေးမယ်အဲ့မှာဖျောက်ထားရတဲ့ object တွေရှိတယ်အဲ့ဒီ object လေးကိုကျွန်တော်ကပြန်ပြီးတော့အနေရောင်လေးနဲ့မြင်ရတယ်ဒီပေါ်ချက်မှာလည်း Rebe Hidden Element ဆိုပြီးတော့မြင်ရတယ်အနေရောင်ပေါင်းလေးနဲ့အဲ့မှာကျွန်တော်တို့ဒီနေ့အုပ်စုကိုဆက်လက်ပြီး toggle format လာမျိုးစလုံးပေါ်မှာလားဆိုရင် right click high ပြီးတော့ arrange view မှာ element เนี่ยကျွန်တော်ဖျောက်ထားမှာ category နဲ့ဖျောက်ထားတာပြန်ပေါ်ရင်လဲ category နဲ့ပုံသွားရမယ်ဘာလို့ဆို element ကြီးကမှိန်နေတယ် โอเคเจ้า object เนี่ยเราดูเผาะได้่่ละสิดี view เนี่ยมาเราไม่เห็นด้วยเนี่ยไม่มีจริงเนี่ย object เดียวเผาะมั้ยซิบาละเผาะเลย high เอ view เนี่ยเผาะไปได้โอเคปုံซวยนี้เนี่ยขณะน่ะขณะน่ะอย่าอีเผาะพี่တော့เปลี่ยนフォรจีนเนี่ย object จะบาละเปลี่ยนフォเลยตําหนินี้เนี่ยเปลี่ยนフォไปได้แก่เราเราก็ตะกานี้เปลี่ยนフォไปได้ต่อต่อรีบองนี่จังแกอ้าวอ่ะนี่เบลูเปลี่ยนပြီးတော့ออฟทามเลยဆိုရင်ဒီอีซี่ลี่ကိုတစ်ချက်เปลี่ยนပြီးတော့คลิกถ้าสมมุติว่าจริงๆเราก็นโกด้าน view เปลี่ยนใหม่ได้ครับ ဒါဆိုအမှားရှင်းပါလေဒီစီမြင်ရပြီနောက်တစ်ခုကပါလဲဆိုတော့ temporary view property temporary view property ကိုကျွန်တော်မှရှင်းပေးဆက်ကြွားလိုက်မယ်နောက်တစ်ခုကပါလဲဆို high analytical model အားလေးလည်းနောက်မှပဲရှင်းလို့ရဟုတ်ပြီနော်ဒီ high analytical model ကိုနောက်မှရှင်းနိုင်မယ်အဲကျွန်တော်တို့ကနောက်တစ်ခုကနောက်တစ်ခုကပါလဲဆိုတော့ကျွန်တော်တို့က highlight displacements အားလေးကျတော့နောက်မှရှင်းလို့ရတယ်ဘာလို့လဲဆိုဒါကြီးကတိတ်ပြီးတော့ lossless ရင်းမြစ်သေးဘူးအဲတော့သုံးခုပေါ့ temporary view နမရှိမတကူရှိတယ်နမနေ့ show analytical model အဲ့ကောင်လဲဘာမဟုတ်ဘူးနမရှိလို့ရရင်တိတ်မခတ်ဘူးနောက်တကကပါလဲဆို displayment ဒါလဲကျွန်တော်တိတ်မခတ်ဘူးနမရှိမယ်အဲ့ဒီဘုံတုံးကရှင်းလာတယ်နောက်ဆုံးမှကျွန်တော်ပါလဲဆို review constraint review ဆိုတာပိတ်တာဖွင့်တာဖျောက်တာလားဟုတ်ပြီနော်မမြာသေးတာ review constraint ဆိုတာကလော့ချတာလားအသေးအသေးအသေးကတ်တာလားဘဝတီးပြလုံးလုံးမရအောင်ရှိတာအသေးပိတ်တာလားကတ်တာလားညှိတာလားကို review constraint လို့ခေါ်တယ်ချက်ကျွန်တော် level 1နဲ့ check လုပ်သွားကြည့်မယ် အဲ့ရရတော့တော့ရတဲ့ခ мян ခနပြောက်ပြလိုက်ရတယ်ဒါလေးကိုကလစ်ချနေလိုက်နှိမ့်လိုက်ပြီးဆိုရင်ဒီမှာကြည့်ရအောင်သူလောချတာတဲ့အတိုင်းသားလေးတွေသဘောင်ညှိထားလဲဆိုတော့ဒီဘိမောက်လေးတွေကိုအလေးစနာညှိထားတယ်အဲ့တော့ဒါလေးဘာဆိုလဲလောချတာဆလပ်ပြလိုက်ရင် equal equal ချတာရဲ့ဟာလေးလောချတဲ့ဟာလေးဒီမှာမြင်နေရတယ်ဟုတ်ပြီနော်ကျွန်တော်ကတခါတစ်လေကျရင်တခုထူ equal ချတာအပြည့်လောချတာအပြည့်ဖျောက်သွားတယ်မြင်ရအောင်ပြန်လုပ်ကြည့်နေတယ်ဆိုပြီးဗားနဲ့သွားလို့ရတယ်ကျွန်တော် review နဲ့သွားလို့ရတယ် okay review ဆိုတာကလောချတဲ့နေရာလေး equal ချတဲ့နေရာလေးပေါ်နေတယ် okay ดาลิโอจูนเอา family ดีเตยเนี่ยขาจายเปลี่ยนပြီးတော့နား ਲੈ ပါလိမ့်မယ်တော့စဒီတိုင်းလေးပဲခဏမှထားလိုက် baby လော့ချတာတယ် equalize ချတာတယ်ဒါဆိုရင်ဒီတကားလေးစီ equalize ချတာတွေကိုဒီမှာပေါ်လာတယ်ပြန်ဖျောက်လိုက်မြင်ရအောင်နောက်တစ်ညမှာကြည့်ရအောင်နောက်တစ်ညမှာ review file လေးရှိလားရှိတာပေါ့ဒါလေးဒီပေါ့ဒါလေးဆိုရင်လော့ချတာတယ်ဒီတန်းน่ะကို68ကိုလုံးဝမခွာဘူးဒီတကားဒီ68ချက်မှာမြဲနေရှိနေမှာလုံးဝမခွာဘူးအားကြောင့်မသူ့ဘောက်ထားလဲတကားနိုင်တာဒီအကုန်လုံးကျွန်တော်လော့ချတာတယ် လုံးဝမရှိဘူး698အကွာနေပ okay. ြီတော့โอเคပြန်ဖြောင်းလိုက်ကဲရပြီဆိုတော့ကျွန်တော်တို့ဒီအောက်က view terminal မှာ3ခုကြတယ်ကျွန်တော်ကအရှင်းပြသေးပါဦးဆိုတော့ကျွန်တော်ရှင်းဆက်တက်လို့ရပြီအဲ့တော့ဘာတက်မလဲဆိုတော့ project browser လေးကိုတစ်ချက်ကြည့်အောင် project browser ဒီမှာကျွန်တော်တို့ဘယ်အုပ်စုတွေပါလဲဆိုရင်ကျွန်တော်ဒီမှာတစ်ချက်ကြည့်ဒါသူ့ရဲ့ project တစ်ခုပေါ့သူ့ရဲ့ original sample project တွေမှာနံပါတ်1ဘာကြီးပါလဲလို့တစ်ချက်ကြည့်အောင်ကျွန်တော်ဘာကြီးတွေ့ဆိုနံပါတ်1 view အေး view တွေမှာဘာကြီးပါလဲဆိုတော့နံပါတ်1 floor plan ဒါလို့ရှင်းပါလေ floor plan ရှင်းရှင်းပြန်လေးဆွဲလို့ရတယ် లైన్ ပြောရဆามလို့သူ blend okay elevation ဘလိုเดียวပေါ်လာပြီးသားပဲ section ဘလိုเดียวပေါ်လာပြီးသားပဲဒါရက်ကျွန်တော်ဘာမှဘာမှစိတ်ချင်းစာမရှိဘူး section နှစ်ခုရှိတယ်တစ်ခုကကျွန်တော်베딩 section ရက်တစ်ခုကကျွန်တော်တို့က wall section ရယ်ဆိုရင်နှစ်ခုอยู่ได้ okay တခါကြာရင်ကျွန်တော်တို့ကဒီ wall section ကိုကျွန်တော်တစ်ချက်သွားကြည့်ရအောင် wall section ကဘလိုမျိုးလဲဒီလိုမျိုးလေးအတုကြဘလိုခေါ်လဲ core wall လို့ခေါ်တာဗောဒီမှာဒီ core core ဖြူးချက်မှာရှိတယ်ကျွန်တော်ဒီဇိုင်းပြချင်းတဲ့အခါမှာဒီ core wall နဲ့ပြား call out ဒီဒီပြပြရင်တည်းအကမှာ call out နဲ့ပြတယ်။ Okay ဒါလေးပေါ့။ဟုတ်ပြီနော်။ဒါ user session ဒီ board session ဒီ user session ဖြစ်တယ်။ဒီ board session ဒီ user ဒီချက်ဝင်သွားတယ်။ sorry ဒီ board ပေါ့။ဒီ board session ဒီ user session အောက်က session တွေဒီဒီပြလဲ call out session ကျွန်တော် order ကမှာလဲတနည်းအားတစ်ခုတစ်စိမ့်ဘိုင်းတစ်ခုကို session ဒီဒီသိစံပြကြင်မနဲ့ပြလဲ call out နဲ့ပြခဲ့။ Okay ဒါ call of view လေးပေါ့။ဒါဒီ view ဒါလည်းဒါဒီဒီ view တွေ copy တွေနောက်ခုပါရှိမြဲဆိုရင် rendering view အဲ့မှာကျွန်တော်တို့က render view တော့ရှင်းတယ်ကျွန်တော် camera view ပြပြီး render ချထားတဲ့ view လေးဟုတ်ပြီနော် render view စီဒီ 3D view ထဲမှာရှိတယ်ကျွန်တော် 3D view မှာသုံးမျိုးရှိတယ် default 3D view သွားဝင်နေပေးတဲ့ 3D view တကနောက်ကကြောက်တယ် camera ဒီမှာ render ချထုတ်တဲ့ယူ జర్ ရဲ့ camera နောက်ကက walk out walk through animation ထွက်တဲ့ view လေးဟုတ်ပြီနော် 3D view မှာအဲ့ 3D view ဒီ view တွေမှာရှိတယ် 3D default 3D view ရဲ့နံပါတ်1က 3D view ရဲ့ အောက်ကပူတောင်းလေးကိုနှိမ့်လိုက်မယ်ဆိုတော့၃ညွတ်ကြလာတယ်။ဒါလည်းပါလဲ default 3 view သူ့ origin နဲ့ပြည့်ရ3 view, 3D mode camera view, render ချက်ထုတ်တဲ့ဒီလိုမျိုးနဲ့ချက်ထုတ်တဲ့ camera view နောက်ထပ်ကပါလဲ walk through ။အိုကေ render ချက်ပြီးသွားပြီဆိုလို့ချင်း render ကအာနေတာ။ render ကအာအိုကေဆိုရင်ကျွန်တော်တခြား view ရောက်သွားလို့ဒီ level လဲကိုတိုင်းရရတယ်။ 3D view တိုင်းလိုက်ရရှင်းသွားအောင်လို့။အိုကေအာအာ ရနာ S <S um long, born, like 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 းဒ hmm. uh ီမှာရနားဆိုပြီးကလိချာနှိပ်လိုက်ပြီဆိုရင်ကျွန်တော်ဘယ်ပြူးလေးရောက်သွားလဲဆိုရင်ဒီကင်မရာဖဲနာရဲ့ view တာကျွန်တော်ရနားချလိုက်ရနားချရလို့ရနား reset ထပ်ပြီးဆိုရင်ရနား reset ကဒီရနား reset ကဒီလေးရောက်လာဟုတ်ပြီနော်ကျွန်တော်နောက်တစ်ခုတ်ထပ်ပြပါ့မယ်အာအာဒီကျွန်တော် dread level ရနားချလိုက်ပြီ test လေးပေါ့ခါးကြီးဆောက်ဒါဆိုကျွန်တော်ရနားချပြီးသွားပြီရနားချပြီးပါပျောက်သွားပျောက်သွားမသိဘူးအဲ့တော့ကျွန်တော်ရနားပြည့်ရဲသွားကြည့် အဲ့တော့ run ခြာပြီးသွားပြီဆိုရင်ကျွန်တော်봐ကြမလဲ say to the project ကိုတစ်ချက်ကြည့်သွမ်းသွားဒီ project ထဲမှာ tree view -1 လေးညာမှာကျွန်တော် run nine ပေါ့ hin r i r e n d r e n d i n g when nine test ဆိုပြီးတော့ပြီးလိုက်ပေါ့ဒါဆိုရင်ကျွန်တော်ဒီ render ပြမနှစ်ခုဖြစ်သွားပြီဒါသူ့ရခြင်းရယ် when nine ဒါကြောင့် render ရင်ဒါသူ့ရခြင်း when nine test အဲ့တော့ကျွန်တော် view ကိုလေ့လာတဲ့အခါမှာနံပါတ်1 problem နေ့ city plan problem ကကျွန်တော်ဆရာမှာ similar ဆွဲရမယ် tree view အတော့အော်တိုမက်တစ် ဗ레မွန်စဗီယနဲ့ဒီပီကအော်တိုမေခရေးရှင်းလို့ပြီးတာအလီဗေးရှင်းပါပြီးတာဆက်ရှင်ဒီဆက်ဂျီမင်းဆက်ရှင်ဒီဒီထဲမှာဒီဆက်ရှင်ရှိတယ်ဒါမွေကျွန်တော်ဒီထဲမှာကျွန်တော်ဒီဆက်ရှင်ယူလေးရတယ်ဒါမွေကျွန်တော်ဒီဒဲကဒါဘယ်လိုခေါ်လဲဆိုတော့ ക്രിസ് സെറ്റ് တူဗားလေကနေမျိုးဆက်ရှင်နဲ့ယူလေးရတယ်နောက်ခုကဘာလဲဆိုတော့ဒီတီးလေပဲဒီဒီဒီကျွန်တော်ဆက်ရှင်မနမူနာပြကြအောင်ဒါဆိုရင်ဒီနားလေးမှာကျွန်တော်ဒီပန်းလေးကိုထပ်ပြီးတော့ဒီတီးလေပဲကောတော့ဟိုတန်ငနေလေးလေပဲကလစ် โอเคဒီမှာဒီဒီဗျူးတစ်ခုတက်သွားပြီခနောဆက်ကိုပြန်နှိဒီမှာဒီဒီမှာမရှိဘူးကျွန်တော် color ကိုယူပြီးတော့ဒီထဲလေးခြောက်လိုက်ရင်ဒီဒီဒီ level view လေးမှာတစ်ခုတိုးသွားလိမ့်မယ်ကြည့်လိုက်โอเค DD0 တဲ့ကျွန်တော်ဒီမှာ0ဖြစ်တာလေဘာကြောင့်လဲဆိုတော့ကျွန်တော် documentation မလုပ်ရသေးလို့အဲ့ DD0 ရေးသားပြီးဒါဆိုရင် DD ဒီ color ကိုကိုစားပြတာနောက် renderer ဒါသူတို့ origin renderer ရင်ကျွန်တော်ခုနကကျွန်တော်ခြိုက်ထားတယ်ဗျာနားလေးဒါ renderer ပေါ့နောက်ဒီမှာတစ်ခုထပ်တိုးလိုက်အဲ့ဒါဘာလဲဆိုတော့ draft view တခါကြရင်ကျွန်တော် ဒီဒီဒီဆွဲလို့တဲ့အခါရရှိတယ်သူ3မျက်နှာနဲ့တခြား3ဘိုင်းလေးပေါ့နေရာတစ်ခါလေးမှာ3လိုက်ဆွဲလို့အဆင်ပြေနိုင်ပြုဟိုဘက်ခါနဲ့ဆိုတော့ဖောင်ဒေးရှင်းနေဖောင်ဒေးရှင်းဖောင်ဒေးရှင်းနဲ့နာရူဒီဒီနောက်တခြားအတွင်းပတ်တဲ့စပက်ဒီဒီလို့အဲ့တော့ဒီဒီဆွဲရတဲ့အခါမှာကျွန်တော်တို့က3မှာလှပ်ပြီးတော့ဒီဒီဆွဲလို့အဆင်ပြေနိုင်ဦးလိုက်ဆွဲမဲ့ဆိုရင်အင်တီလုံးဆွဲရမှာအဲ့တော့ ဆက်ကအရင်လေးလာမယ်ရိုးယူတဲ့နဲ့ကျွန်တော်အင်မော်ဒယ်တလုံးပေါ်မှာဆက်ကတော်လေးနေဆွချလိုက်ပါဆွနေဆက်ကတော်လေးပြီဆိုရင်အဲ့ထက်မှာသူနဲ့ပတ်သက်တဲ့စပက်ဒေတာတစ်ခုချင်းစီကိုလိုက်ဆွဲမယ်ဆိုရင်ဆက်ကမနိုင်ဘူးအဲ့တော့ကျွန်တော် depth view ဒီအဓိကပြဘာသုံးလဲဆိုတော့ 2D only 2D တွေမှာရှိမှာရှိမယ် 2D တွေမှာရှိမှာရှိမယ် 2D မှာမရှိတာတွေအကုန်လုံးကိုကျွန်တော် depth view ထဲမှာလာပြီးတော့ 2D နဲ့သိသက်ပြန်ဆွဲပေးတယ် 2D ကျွန်တော်ဆွဲတဲ့ 3D မော်ဒယ်နဲ့ 2D နဲ့ပေါင်းပြီးဆွဲပေးတာကို depth view လို့ခေါ်တယ်နောက်တစ်ခု walk through walk through ကတော့ animation ဟုတ်ပြီနော် ကျွန်တော် draft view လေးမှာပြောကြတာအခုကြံသေးတယ် draft view လေးစီလက်ရှိရှိတဲ့ draft view လေးစီအဓိကအပြင် 2D ကိုအဓိကသာ view ဆွဲပေးတာ draft view ပေါ့ဆက်ရှင်တွေပြတဲ့အခါမှာတနေရာလေးကိုကွက်ပြီးတော့ 2D ဆွဲပေးတာမျိုးကို draft view လို့ခေါ်တယ်နောက်ခုက wire through wire through ဆိုတာဗါလဲ animation wire through ကိုဝင်ကြည့်အောင်အဲ့တော့ animation တွေကိုကျွန်တော်တစ်ချက်သွားကြည့် wire through wire through သွားမဲ့ဆိုရင် wire through ဆိုတာကလှက်ပဲ့ကြည့်ချင်ပြီးလှည့်လျှောက်တာကို wire through လို့ခေါ်တယ်ကျွန်တော်ဒီပေါင်လေးကို select ပေးလိုက်မယ်အေး sorry မှားလို့ပေါင်လေးကို select ပေး ပေးပြီးက <Th> ျွန်တ <stub ble ps> ော်봐လို့မရဆိုတော့ edit walkthrough อ่ะနေကျွန်တော် play ဆိုပြီးတော့ကစ်ချလိုက်ရင် sorry play ဆိုပြီးတော့နှိပ်ချလိုက်ရင်မှာလို့အဲ့ဒါကျွန်တော်အဲ့ကောင်လေးရပြီဆိုရင်ဒီအိမ်လေးရဲ့အထက်တွေကို animation နဲ့လှုပ်တာတခုတွေ့ရနိုင်မြင်ဒါတွေอ่ะ walkthrough ပေါ့ဒါတွေอ่ะ area plan ပေါ့ဟုတ်ပြီနော် level 1 and ဒါ area plan နေယူထားတာကျွန်တော်ဒီမှာ area plan ယူမယ်ဆိုရင်ဘယ်တော့လဲဆိုတော့ view တွေမှာ view တွေကနေပြီးတော့အဲ plan หมด plan က plan ပထမလားပါရှိတယ်ဆိုတော့ plan view plan view ကနေပြီးတော့ဒါ floor plan download လေးရတယ် reflective city plan ယူလို့ရတယ် structural plan ရှိတယ် region plan ရှိတယ် and floor area plan ရှိတယ် okay เดี๋ยวဒီကနေပြီးတော့နောက်ထပ် area plan လို့ယူအ area plan ယူလိုက်အောင်မယ်ဒီထဲမှာကျွန်တော်က structural plan ရှိလားမရှိဘူး login နေတယ်ဆိုရင် structural plan ယူလိုက် okay နောက် structural plan ယူခြင်း login လား login နေ plan view တွေကထက်อยู่ subset မှာဒီထဲမှာနောက်ထပ် plan 5မျိုးထက်อยู่လို့ရတယ်ဆိုတော့ပြတာဟုတ်ပြီเนาะဒါဆိုရင်ဒီနေ့ပတ်သက်တဲ့ view တွေအကုန်စုံသွားပြီ legends nزل لوكوما legend لوكوما جات လိ <lad> ုခေါ်ရတာ legends legend ကိုကျွန်တော်အများဆုံးအဖြစ် legend မှာပါရတဲ့သုံးတဲ့သို့ common နဲ့ legend နဲ့မှာကျွန်တော်အဓိကအဖြစ်ပါသုံးတဲ့ဆိုတော့ right click ကျွန်တော် new legend ယူလိုက်မယ် okay ဘာ sorry မှားသွားပြီကျွန်တော်ဒီ legend နေရာလေးကျွန်တော်ဖျက်လိုက်မယ် delete legend ကို right click new legend ကျွန်တော်နာမည်ပြင်မယ် dowindo dd okay အဲ့တော့အခုလက်ရှိကျွန်တော်ရောက်တဲ့ဖြူစီလက်ချက်ဖြူလေးရောက်သွားတယ်လက်ချက်မှာကျွန်တော်အဓိကအားဖြင့်ပါရီ၃လဲဆိုရင်ဒီဒီတော်တော်များများပြရရင်ဘသူရဲ့ဒီဒီလေးဆိုတော့ဒီစင်းမှာရှိတယ်ကျွန်တော်ရဲ့ Dog Window Family တွေရဲ့ဒီတီးကိုပြရတယ်ဒီ commoner တွေကနေပြကျွန်တော် legend commoner ယူလိုက်မယ်ဒီမှာသူရဲ့တကားတစ်ချက်ပေါ့ကျွန်တော်သုံးနာရဲ့ family တွေနဲ့ပတ်သက်တဲ့ detail တွေကိုကျွန်တော်ယူသုံးတာဒီဒီ section တွေပြပြရတဲ့အခါမှာဒီမှာပြပေးထားပေါ့ fresh okay နောက်တစ်နောက်နှစ်တစ်ခါထပ်ယူအောင် legend တွေကနေပြလက်ချက်နောက်တစ်ခုပါရှိလဲဆိုတော့ เอาได้ก็เฉ็ด1 2โอเคเอาพวกปลันซินออกกับหา elevation กับ floor plan front elevation โอเค perfect เสร็จจ้ะถ้าอย่างงี้จนดิใบนี้มาสาทุ้มมั้ย test computer ตัวก็มาเล่น plan ปอ b l a n ถ้าเรานมุนาจ้างป่ะแลน plan ปอ close ถ้าอย่างงี้ดานี่อยู่เราก็ copy กุบพี่တော့ copy กุบพี่တော့เออเนาะ โอเคดาบาเลอลิเวชั่น E L E E B D I งครับอลิเวชั่นตอ dilihat บอสะลุงป้องดะละดาแพลนดาละอลิเวชั่นแพลนကိုကျွန်တော်봐လ <laughs> ို့ရရလဲဆိုတော့ဘိုးအဲဘိုးကဘာမှာလဲဆိုတ okay. ော့ဘိုးတင်မယ်ဆိုတော့ဒီခြေမှာသတ်တင်ရယ်အဲ့ဒီတိုင်ခြေမှာဒီခြေကနေပြီးတော့ကျွန်တော်ဘိုးတင်လို့ရရတယ်အနာ లైన్ တော့မထည့်တော့ဦးねထည့်လေးရအောင်အနာ లైన్ အပ ্লাই โอเคစလုံးမျိုးษาရေးလို့ရရင်ကျွန်တော်ချက်တယ်စလုံးမျိုးษา봐လဲဆိုတော့ Swiss Connectivity CMBT as a swiss connect c m b d okay c m b d ဒါလေးကျွန်တော်တို့ကြာတယ် apply okay ဒါလေးอ่ะ送りや晒いるかんざるはいเนาะဒါဆိုရင်ကျွန်တော် legend ဆိုတာကကျွန်တော်ဒီမှာသုံးတဲ့ family နဲ့ပတ်သက်တဲ့ detail တွေပါလေးသုံးလို့ရတယ် yes เนาะ okay နောက်တစ်ခုကတော့ schedule ပေါ့ schedule ကျွန်တော်တို့သွားလို့ရတယ် schedule ဒီမှာကြည့်အောင် schedule ဒါဆိုရင်ဒီနဲ့ပတ်သက်တဲ့ schedule area schedule area block sheet ဆိုတာကိုပြ admin setting area လို့နောက်တစ်ခုဘာလို့ door schedule တော်နေပဲ dress schedule ထုတ်ပြလိုက်နောက်တစ်ခုကပါလဲ furniture schedule to furniture block တော့ထုံးတာလည်းပြတယ်နောက်တစ်ခုက hardware schedule okay last case schedule perfect အများကြီးပြတော့ဒီမှာ schedule တော်တော်များ哦ဒီမှာဆွဲလိုက်ရ Okay schedule တော်တော်များ哦လည်းဒီမှာဆွဲလိုက်ရတယ်ကျွန်တော်တို့ဒီ schedule တွေဒီကနေ့ထုတ်သွားလိုက်ရ door window schedule ဒီမှာအကုန်ထုတ်သွားလိုက်ရရင် Okay အဲ့တော့အားလုံးထပ်ပြီးသွားပြီဆိုရင်အားလုံးဆက်ပြီးသွားရည်ဆိုရင်ကျွန်တော်လွတ်လွတ်မှတစ်ခုပဲကျန်တယ်ကျွန်တော်တို့ဒီနံပါတ်1ကျွန်တော်တို့ ยี่ซุงเช็ดนี่ปုန်ซื้อน่ะบลาบะบลาบะตดๆปုန်แม้ซื้อพี่รอซ่าซ่าตันเหมียวก็ฮันโอเวอร์ลงโบดอกิวเมนต์ถั่ละอุซื้ออย่างอะละกาเบ้ฮิมเช็ดน่ะบลาบะบลาบะบลาบะตดๆไอ้ฮินนี่ตันเหมียวไม่ซ่าอยากอุซื้ออย่างไอ้หินอ่ะละกาเบ้อะแล้วจเนาะยี่ซุงเช็ดก็ปုန်ซื้อน่ะบลาบะบลาบะกังๆดอกิวเมนต์ซ่าซิเนี่ยทุบโบอ่ะยี่ซุงเป็นซ่าให้ทุบดาแล้วปัญหาทุกข์เกิดอะแล้วจเนาะชื่ออูตั้วจีอางชื่อมาตัวทุบดาบลาบะทุบดาแล้วน่ะမျိုးชื่อสู่ชื่อชื่อสู่อ่ะออเดอร์กระดาษมาชื่อเลข8เนี่ยตดๆเบ้ အဲ့တော့ဒီစီတိုင်းမှာပါစီရဲဆိုရင် problem ရှိတဲ့ section ရှိတယ်အစ်စ်ကုန်မယ်ဆိုရင် right <laughs> click new ရှိโอเคကဲစကနာထွက်လိုက်မယ်သူပေးလာရှိအောင်ဝင်ကြည့်အောင် a1 a2 တွားရှိနေမျိုးပေးတာထပ်အစ်ထပ်မယ်ဆိုရင်ဒီမှာ right click new ရှိပါโอเคเนาะအဲ့တော့ matrix နဲ့01 02သူပေးတဲ့ template တွေရှိတယ်ကျွန်တော်ကြက်တဲ့တစ်ခုပဲယူလိုက်ကျွန်တော်ဆိုဒီမှာ company template တွေယူထားလို့ရတယ် company company က a ဆိုရင် a template a company ရဲ့ template b ဆိုရင် b company ရဲ့ template အားရအကုန်လုံးယူစားလို့ရတယ် ဒါဆိုရင် जा ပြီအဲ့တော့မှဒီတဲ့ကိုကျွန်တော်တို့လူချင်းနဲ့ fan တွေတစ်ခွထဲပေါ့ runing လူချင်း runing ရမှာလေ runing a runing ဆိုတာဒီကို youtube ထဲမှာဆက်တဲ့ဒါ runing ဖြစ်သွားတယ်နောက်တစ်ခု detail လူချင်း detail video ထဲမှာဆွဲတဲ့ခုနကကျွန်တော်ရတဲ့ detail video လေးဖြစ်သွားတယ်တို့ထက်အပီးနောက်တစ်ခုကကျွန်တော်တို့ဘာလူချင်းလဲ session လူချင်းဒီက session လေးကိုယူပြီးဒီမှာဆွဲတဲ့ကျွန်တော်ကြောက်ဖို့တစ်ခုကြံစွာရှိတယ်အဲ့ဒီ session ကတော့ယူပြီးသားသို့တော့ထဲလို့မညာဘူးတဲ့ကျွန်တော်မရောက်တော့မယူတော့အဲ့တော့ကျွန်တော်အသက်တစ်ခုထက်ထက်မယ် โปรแกรมကိုကျွန်တော် download လုပ်လိုက်မယ်ဒီမှာ session ဖျက်မယ်အလွယ်လေးပဲဒီမှာ session ပေါ့ session ကိုကလစ်ဖျက်လိုက်မယ် design ဖျက်ချင်ဒီကကလစ်ဖျက်ကြည့်အောင်အလကားပြတာအဲ့တည်းလေးဖျက်မှာအဲ့တော့ကျွန်တော် session ယူလိုက်မယ် session ပြီးတော့တော့1 2ဖောက်နေရတယ်ဒီကနေပြီးတော့ကျွန်တော် click ယူလိုက်မယ်ယူပြီးတော့ကျွန်တော်ဒီ icon ကိုချက်မဲ့ click ဒါဆို session ဖျက်သွားတယ်ဟုတ်ပြီနော် session ကိစ္စနောက်မှရှင်းမယ်အဲ့တော့ဒါလေးပြန်ပေးလိုက်မယ်ဒီမှာ session တစ်ခုတွေ့သွားတယ် session မှာ main session တွေ့သွားတယ် ကျွန်တော်ဆွေးနေ session ကဘယ်ရောက်သွားလဲတစ်ချက်ပြန်ကြည့်အောင်ဒါလေးလဲ program မှာကျွန်တော်ဆွေးနေ session ကဒီ session ၄ပါโอเคဒီမှာ session ပြောင်းနေတယ် allocation နဲ့မှာဒီဒီလေးမှာ session တက်ပြီးခဲ့ workflow session workflow main ဆွေး session မဟုတ်လို့ session ပြောင်းနေရခဲ့ကျွန်တော် session အဟောင်းအရင်ကမကြည့်မနေဆက်ချို့နာမည်ပြောင်းတော့ဒီဒီထဲမှာပြောင်းနေတာအောင်ဒီ session လို့ဖြိတ်လိုက်ဒီဒီလေးပြတ်သွားလေးမယ်โอเคဟုတ်တာပေါ့ 最近ဒီဒီမှာသွားပြီးပြောင်းထူရတာအဲ့တော့ session ယူလိုက်မယ်ဒီนี่ click ယူပြီးတော့ကျွန်တော်အောက်ကိုယူလိုက်အဲ့တော့ session ကို session တဲ့မှာမထည့်မနေလည်း name ပြောင်းထားတယ်ဒီဒီတဲ့မှာထွက်လာတယ်1ဆိုပြီးတော့ detail 1ခဏလေးနောက်လုံးပြက်ကြည့်အောင် delete မပြက်သွားလဲသူစက်ပြီးပြက် delete okay dd1 ကိုတော့စောက်ကိုပြောင်းနေကျွန်တော် session သီး dd1 ဖြစ်တယ်ဟာမစ်ပြီးတော့ဆက်သွားနိုင်တယ်ခဏ